ခင်ခင်ထူးရဲ့တော်မင်းသမီးဆိုတဲ့ဝတ္ထုကိုအပိုင်းငါးအနေနဲ့ဖျက်ပြပြီးမှဖြစ်ပါလေရှင်။ညီမေက1240ဖွာငါနဲ့ရွယ်တူဆိုပြီးသည့်ငါကလေးလာလာကြီးတယ်။တို့ငငယ်ရမြတော6ခါခါမှာထမင်းကြံအငွေထွက်နေခဲ့ရတာပါ၏။ရွာကကလေးတွေပောက်စားတဲ့ဂျင်းလုံးလောက်ရှိတာပါ။တရွာလုံးဘယ်နေရာကြီးကြီးတဟတ်တော်ရှားတော်တွေကြီးပဲ။ရွာကကြီးပင်ချောင်ခေါ်တယ်။ညီဖိုးဖွားများကခုထနောင်းပင်လာမှမနေကြသေးဘူး။ကြီးပင်ချောင်မှာတူရီရှားရင်နေကြရတာ။နေအားဖြင့်တော့နှမောက်နေထဲရပဲ။ကို့ရွာထဲကလွယ်လို့ငါသိသလောက်ဘသူမှခြေတဖွာရွာပင်မရောက်ဘူးကြောင်။ဆင်းရဲလိုက်ကြတာကလည်းဝီခေါ်လို့ပါအေး။ညီပါနဲ့အမေကြီးတို့ကတော့လက်ဆုပ်လက်ဖြန့်နေနိုင်ကြပါရဲ့။ကြီးပင်ချောင်သာတိဟုတ်မဟုတ်တော့မပြောနိုင်ပေဘူး။ရွာကပြောကြတာဖြင့်ကြီးပင်ချောင်ကိုလည်းအဝေးတနေရာကရောက်လာတယ်ပြောကြတယ်ညီပါကနှခမ်းမွေးကြီးနဲ့ရောင်ထုံးကြီးနဲ့မျက်နှာထားကလည်းစိုးလိုက်တာတင်းပုတ်ကန်ဘလူးတာကြည့်တော့ညီဖွားကြီးကတော့နူးနူးညံ့ညံ့ရှိပါ၏နာမည်ကဘသူအေးဒေါ်ပိုးမြင်ဟုတ်ပါတော့ဒေါ်ပိုးမြင်ဆိုတဲ့အတိုင်းပိုးမြင်ကလေးသာကြားလို့ညီပါကတော့ငါမှတ်မိတယ်ဦးကျောက်တိုင်းဟုတ်ကဲ့မို့လားတက်ကရပြီဆိုတော့မေးတစ်တည်းရဲ့ခုပြောခုအစ်စ်ဖြစ်ပေါ်၏ညီပါကအင်္ဂလိပ်မှာမြင်းဆောင်ကလေးရှိတယ်။မြင်းတော့အင်းနဲ့ဝါနာကြည့်တာကိုဤမြင်းကငါမှတ်မိတယ်။ညင်းညို့ခွားဖြူ။ညင်းမွေကညိုသားမှယောဂီအောင်ပိတ်တာကြည့်တော့ခွားလေးဘက်ကလည်းအဖြူဆိုတော့မြင်းခြေပြထုံထုတ်ထားသလားမှတ်ရတယ်။ညီပါကြီးကညီပါတာဖို့ဆက်လိုက်ပန်းရှေ့ချပြီးဆက်လိုက်လိုက်ပေးရတာနဲ့ဘွားကုံတာပါ၏။ပြောပါဦးကြီးပုတုရဲ့အမေကဒီလိုတစ်ခါမှမပြောဘူးဘူး။ခုကြီးပုတုပြောတာကျုပ်သက်40တည်တည်ကျော်မှာပထမဆုံးကြားရတာပဲညီမေအေးပေါ်ခင်ဗျာသူ့ဘဝမှာမင်းသမီးရဲ့လို့ထမင်းအိုထန်ဟင်းအိုထန်တောင်းတပြုတ်ဖြစ်လိုက်ရတာဆိုတော့ပြောလောက်စရာမှားလောက်စရာကြားလောက်စရာမရှိဘူးထင်လို့မပြောတာနေမှာပါညီမေနဲ့ငါဟောဒီထနောင်းပင်လာမှာအကြော်တဲတဲတဲနေစင်နဲ့များကြောချင်းကက်ရှိတာလားငငယ်ကအကြောင်းလေရောင်းလို့စကားမဟာဘူးဘူးငါကတတိယလို့ပြောရင်တော့ထားစမ်းပါ၏ကျုံတော့ကြောင်လျှောက်ခဲ့တာတွေလို့ပြောသေးတာကြီးပင်ကြောင်မှာညီမင်းနဲ့ကနဲ့ကစားဖို့ကစားဖက်ရဲတူဆိုတော့ငယ်ဘော်အချင်းချင်းအစင်းတီကိုဘိုင်းတောင်ရဲ့ပေးဆန်ရင်နှွေးတစ်ပေါက်လောက်အာ6လာတယ်မဘိုင်းတောင်ကရင်နှွေးချက်တီနှွေးကလေးတစ်ခွက်ကန်ပေးလိုက်သည်မဘိုင်းတောင်ကိုယ်တိုင်ကလွန်ခဲ့သည့်10နှစ်အမေမတိန်ပါခင်အထိအမေနဲ့အတူတမိုးတရေတဲ့အတူနေခဲ့သည်ပြီးတော့မိရင်တမီးရင်ဒီလိုစကားတွေမပြောတာထားစကစွန်းစကစားပင်မရှိခဲ့စဘူးတခါတရံထမင်းအိုမီထောရင်လေတန်ညင်းညင်းညီတက်သည့်တချင်းကလေးတွေတော့ကြာရတာတချင်းတော်တချင်းစကလေးတွေသားများသည်စိတ်ထဲမထင်ပြန်တော့ဆိုလက်စတချင်းညီလက်စတချင်းချက်ချင်းရက်လိုက်တာတွေလည်းတတိထားမိခဲ့ပါ යි ဒီလောက်ပါပဲဒီထက်ဘာမှမပိုမတိခဲ့ရဘာမှပိုမကြခဲ့ရအမေငငယ်ကမင်းသမီးဖြစ်ခဲ့ဘူးတယ်ဆိုတော့ကဘာဖြစ်လို့တော့ပါများထိခိုက်စရာရှိလို့တော့ဂုံငယ်စရာကိစ္စလည်းမဟုတ်လူထင်သေးရမည်အကြောင်းလည်းမဟုတ်ပါပဲလေ။ဘယ်နဲ့ကြောင့်အော်အော်ဆိုင်ဆိုင်ရှိခဲ့တာပါလဲ။ဘယ်နဲ့ကြောင့်အမေတန်နဲ့အမြလေချောင်းဝါဖော့ဆူဆုခဲ့တာပါလဲ။ထူးသောအကြောင်းဆန်းသောအကြောင်းနေရှိခဲ့လို့များလား။ရှိတယ်ဆိုရင်ကောဘလို့အေးဘလို့အခင်းနေများပါလဲ။ဂျီပူတူကခတ်ဝေဝေးကလဲလန်းချောင်းမစီကိုလမ်းကြည့်နေသည်အမေနှစ်ရွယ်တူဆိုတော့ရှိရင်83နှစ်တည်းပေါ့အမေသက်63နှစ်မှာဆုံးခဲ့သည်အမေသေးတာ10နှစ်ရှိခဲ့ပြီဂျီပူတူကပဲခင်းတွေထဲမှာတွေ့ရတတ်သောခနွက်ကြီးနဲ့တရွရွသွားနေတတ်သောနှံကောင်းနဲ့တူသည်အမေကတော့ပါလျာသည်ဆိုပေသည်လုံလုံဖန်ဖန်ရှိသည်ငါတို့ကဆင်းရဲတယ်အေးအမေကအနှိမ့်တယ်အဖေကကြွက်ထိုးယုံလိုက်မွေဖန်ပြားဖို့ဆိုတာနဲ့ထမင်းတလောက်စားကြရတာညီပါနဲ့အမေကြီးကငါတော့ချစ်တယ်သူတို့သမီးအေးပုံနဲ့ကစားပေါ်ဆိုတော့အဝင်ထွက်ရှိတာလဲပါမှာပေါ့တို့ရကြီးပင်ချောင်းမှာမောင်းဆိုင်ရှိတယ်အလူပွဲကြောင်ပွဲများရှိရင်ဘယ်ကမှအစိုးတိငှားရတယ်မရှိဘူးနေဆရာကကိုပါကိုမောင်းဆရာကကိုပိတ်ဘုံတီးဆရာကငါမှတ်မိတာကိုကိုမှတ်တာပဲညီပါဦးကြောင်တိုင်းကလူကသာမျက်နှာထားဆိုတာတစ်ခါတလေရွာတီးဝိုင်းအိမ်ခေါ်ပြီးတီးခိုင်းချင်းတီးခိုင်းတာမနိုင်ပြင်းပေးသေးတာသူကိုယ်တိုင်ကဘုံတလုံးသူ့လက်နဲ့မခောက်ဘူးဘူးတချင်းတပုတ်ဆိုတဲ့ရေမရှိဘူးတမိဖြစ်တဲ့အေးဘုံကဆူပြန်တော့လည်းမတားဘူးကပြန်တော့လည်းမမြင့်ဘူးဒါပေသည့်သ
တမီးဆိုလို့လည်းမပြောဘူးတမီးကလို့လည်းမပြောဘူးတို့ဝေဒီလို့ညီမေမင်းသမီးပေါ်ဝင်သွားတာကိုကညီပါကြမှာကိုအမေပြောမှုတယ်ညီပါကလူတစ်မျိုးတဲ့သူ့ကိုကန့်လန့်လုပ်တယ်ထင်ရင်မြင်းပေါ်ကဆင်းရိုက်တာတဲ့သူတရာပြန်တော့ရွာဥညောင်ပင်အောင်ငုတ်တုတ်ထိုင်နေတဲ့တထောင်စာမြင်းပေါ်တင်ပြီသူကမြေပေါ်ကမြင်းကျိုးဆွဲလိုက်ချင်လိုက်တာတဲ့ရွာလာတောင်းတဲ့ကဲပါလေအိမ်ထဲသွင်းပြီးထမင်းအတူတူစားချင်စားတာတဲ့စစ်ပေါ်ကြီးဒါတော့ညီမေကပြောတာပဲထားပါ යි တော့ရွာတွေများတော့ရွာလျောက်ထမင်းတစ်လုံးစားကြရတာဆိုတော့အင်းနဲ့ဆင်းရဲကြတယ်ငါတို့ခုနှစ်နှစ်သမီးလောက်ရောက်တော့မန်းလေးမှာဘရင်ဖမ်းသွားပြီဆိုတာတဲ့တဲ့ကြားရတယ်ဘရင်ကိုကလာဖမ်းတယ်ဆိုတာလောက်ကြားရတာပါ යි မကြဘူးတော့ရွာကတကြီးကိုပေါ်များအသက်ခံရတယ်တိုင်းပြည်ပြတ်တော့အညှို့ရှိတဲ့သူကတတ်တာပါ යි လူမိုက်တွေတော်ထချင်းဆိုတော့ငါတို့များနေစရာမရှိဘူးအေးပုံနဲ့ငါကငငယ်ဖုန်းကြီးကြောင့်မှစာတင်ရင်သွားနေကြရတယ်ဂျီပုတုစကားနာတခိုင်ညောင်ပင်ရဲ့ကိုလဲတစည်းဆိုင်သည်အဝေးကလာကြပုံပေါ်ပါ၏မိသားစုတွေဖြစ်ပုံရသည်လဲသမားကလဲတော့ထောက်ပြီးနွားတွေဖြုတ်သည်ညောင်ဖြားညောင်ကိုင်းဖြားမှာနွားကျိုးတွေချီးရင်းကပြောင်ရွတ်တပွေနွားတွေရှေးချပေးသည်မယားဖြစ်သူကကလေးတစ်ဖက်နဲ့လဲပေါ်ကဆင်းပြီးနားစရာနေရာရှာသည်လဲစရာကထမင်းအုပ်ကိုပစိုးဟောင်းပတ်ထားသောအထုပ်ကိုချသည်ဂျီပူတူနဲ့မပိုင်တော့လဲပျော်လက်စားစကားရဲရတော့သည်အကျော်မပူလောက်တော့ဘူးထင်ပါရဲ့အေးကုန်ပြီဘဲသွားကြမလို့တော့မြိုင်ဘက်ကိုကျုပ်တို့ထမင်းစားအောင်မယ်အကျော်ချဗျာကလေးလည်းပခက်လွန်မှာတိတ်ဆန်ပြားစီတိတ်ပါတိတ်ပါစားကြပါအကျော်ကအကုန်သားယူလိုက်တော့ကြည်သာပေးခဲ့ပါငါမောင်ရဲ့အမလည်းတင်းချင်လို့ပါမအေးကကလေးကိုပခက်လွတ်တဲ့ထဲလွယ်တိတ်ပြီးထမင်းပြင်းသည်တမကန်တစ်ချက်တည်းထမင်းနေခူးထဲပြီးလင်တစ်ချက်မရတစ်ချက်အကျော်အေးအေးနဲ့စားကြတာကမြင်ချင်းစပွဲခရချင်းဒီချက်တွေကလည်းငရုတ်တီနိုင်ချင်းအကျော်တစ်ဖက်စီနဲ့စားလိုက်ကြတာထမင်းတို့ချက်ချူးချစ်ရသေးသည်မပိုင်တော့ကကလေးမအေးကိုမေးသည်ကလေးဘလောက်ရပြီလဲ9လမင်းကလေးလားဟုတ်တယ်ရဲ့တားဦးမင်းကလေးလားကလေးရှိသေးလားမရှိဘူးရဲ့တယောက်တည်းရှိတာပါခရီးသွားလင်များထမင်းစားနေကြတော့မပိုင်တော့ကပကတ်တဲ့အိမ်နေဒီကလေးကိုသွားကြည့်သည်အိတ်လိုက်တာနည်းနည်းချက်ချိုက်သည်အမေသွားလျာလိုက်ရရှာထင်မရင်တော်မကြီးရသူကလေးဆိုတော့ရွာလန်းဖုံတူတူကိုလည်းဖျက်ရလမ်းဘေးရေဥစင်ကရေကိုလည်းတောက်ရလမ်းဘေးပကတ်မှာလည်းအိရမအေးနိုးပိန်ဆိုရင်ဘဝတွေကြီးပြင်းကြရတာမဟုတ်လားသူကတော့ဘာထူးမှလဲမပိုင်တော့ကတော့ထနောင်းပင်လာမှာမွေးထနောင်းပင်လာမှာပဲကြီးခဲရသည်ဂျီပုတုပြောပြသည်ကြီးဖင်ချောင်းရွာကနေဘလိုများထနောင်းပင်လာကိုရောက်လာကြပါလဲအဖေနဲ့မေအိမ်ထောင်ကြတော့အမေပင်အသက်ရလာပြီတဲ့ဂျီပုတုကတော့ဘလိုကြောင့်များထနောင်းပင်လာကိုရောက်ခဲ့တာလဲဒါကလည်းဆက်ဆက်မှုရှိနိုင်သည်ဂျီပုတုစကားမဆုံးသည်စကားကောင်းနေတော့ခီးတဲ့လင်များရောက်လာလို့စကားဆပြည့်ရခြင်းဖြစ်၏ជីပူတို့ပဲအနားရောက်လာခဲ့သည်ဘိုင်းတာငါပြက်မယ်ပြောကြသေးတာပေါ့ဤဘယ်မရောညီတူစင်ရရွာထဲဆက်ကြနေမှာပေါ့ជីပူတို့ရဲ့ကလေးကစားလိုက်ရောမယ်စားတော့လေကြုံတဲ့သူကနှုတ်တိုက်ထမင်းခေါရှိကြမှာပါဤမပူပါနဲ့မှန်းစမ်းပကတ်ထဲကကလေးជីပူတို့ကပကတ်ထဲအိမ်နေဒီကလေးကိုငုံကြည့်သည်ကလေးမျက်နှာနဲ့ထီလို့ခမန်းငုံကြည့်ခြင်းဖြစ်၏ညောင်ပင်ရိတ်မှာထမင်းလက်စသိနေကြသည်လဲသမားလင်များကိုလှမ်းပြောသည်ညီတို့ကလေးချောင်းဆိုးတယ်ခွေးအိတ်တာမောလို့အိတ်တာရင်မလင်းရှာဘူးအေးအေးမိချင်တယ်ခွေးသေးပန်းရွယ်ညှစ်စမ်းပြားရည်ကလေးရွာထဲဝင်တော်ပြီလက်တဆွတ်စာလောက်လက်ခဏနဲ့မွေးပြီးရှာရင်ရအောင်ခွတ်ကြားလာဟဲ့ဟုတ်ကဲ့အမေကလေးကချောင်းဆိုးနေတာဟုတ်တယ်မျက်နာကလေးတင်းပြီးရဲစုံနေတာငါသိပါ යි ငါပြောတာလုံးစမ်းခွေးသေးပန်းရွယ်တော့သိရဲ့မဟုတ်လားဟုတ်ကဲ့သိပါတယ်အေးငါတို့တော့ရှိတာနဲ့လူဖြစ်ရတာပါ යි တောင်ဝေးထောင်ရင်ជីပူတူတလုံးလုံးပြန်ပြီမပိုင်တောင်လည်းဆိုင်သိမ့်လို့ရပြီတိုးစိန်ကပေါ်မလာသည်အကျော်တဲရပဲဆောင်ရအောင်မြည်ခီးတယ်လင်းများလဲပြန်တက်သည်အထိမပိုင်တောင်ကငုတ်တုံမေရကလေးပွင့်ရဲ့လဲပေါ်ထိုင်နေပြီဒီလိုဆိုပြန်တော့အမီဝါခါမိုးဝတ်တရားသားဝမ်းနေမလွယ်ခဲရပေသည်မိခင်စိတ်စင်စင်ယိုလေးပြီညောင်ရိတ်မှာလူသူလေးပါမရှိတော့တယောက်တည်းဆိုတော့အတွေ့တွေကလည်းမိုးစားလို့တလွင်လွင်ជីပူတို့စကားစပြတ်သွားလို့ဒါပေါ့အမေအကြောင်းကြားချင်ပါပြီ
จีบุดูใส่กูปั้มลาโรเลจีบุดูสีตัวไหนได้บ้างยี่เย่ยอดที่ก็เอ็นนี่นั่งเขยปุ๊กกะลีดามูหลับเตะตัวเองอ่ะเอ็งเล่นลาดีกะลีกูประคดเทเทโบเปียนีประคดลูกตาดีไปสู้ห้องสาวกูเพียงไรต่อเทมาตีสุเลสารีชินีรากูตัวเองด้วยแต่เบชินีปองยาดีอรุณโตมาดูมีอะประคดเทตีเปล่าตัวบ้านเลยยังเป็นยังก็สูงยาละเพราะแต่ยกกระสุนไปขัดเตะตีหัวปากกระเดี๋ยวแรกขี้เตะกระลิ้นแท้ตีตัวลงไปกันมากระลิ้นอ่ะไปหรอเจ้าจ้าอย่างนี้ยั่วเสียสีได้ยั่วเข็ดหรอกระลิ้นไปมีออกมาตัวเซ็งก็เล่นไม่ได้ไปกระลิ้นนู่นได้เข็ดละตัวเซ็งพาจุ่ยเข็ดเลยได้เข็ดบาดจ่อยั่วเที่ยกระลิ้นไม่ได้จุ่ยยานู่นแล้วได้ขันตาจู่ก็นุ่มทั่วลงไปยี่เย่นุ่มหมดนู่นเต็มไปชาเสียมลงเบาเฮ้ยูมาเป็นสก้าไปอ่ะเงาตาเงาอะไรบ้างมาไปดาวกันยี่ชิ้นชิ้นตัวเองอ่ะผิวมันหงายอีกเดือนจีนจะสัตว์ทาร์ดีมีมาเมื่อมีกลิ่นและทายเนี่ยดีปงปงกลิ่นทายเนี่ยเช่นเพียงแต่ไปนับไปกับไปสู้สู้ยี่ทัวร์ลาดช่วยสาเรียงปวาร์เพียงตัวกับตัวกับช่วยติงนี่นะกูกับเชื่อใจกันตัวหันจะมีพี่ยาไปเมื่อมีกลิ่นกันเงินล้านดีเมื่อนักกลิ่นกันนู่นล้านดีเมื่อนาเกลี่ยมาป่วยอุดป่วยนับป่วยสาการเข้าเส้นอาบินเมื่อเชื่อเรื่องมีชีวิตเป็นนั่งกูตาเย็นอยู่พี่พี่เกลี่ยเป็นปนเลยดีเมื่อคงเรียกรอจำมีด้วยเข้ากูยี่จะเอพี่พี่เนี่ยด้วยอ่ะเทนี่ยี่สวยตาลูกมาเปลี่ยนชื่อฉันสังเกตเปล่ากันไอ้คนที่ลงกูเข้าเสียดีเนี่ยเป็นปริตาการทั้งลูกไอ้คนที่พี่เป็นเลยมาแต่ยังลงกันลูกเลยเป็นลูกเป็นเนี่ยกันเลยขบวนสาวชิจากาเทปเล็บเป็นทางนี้จ้าดีสายงาหน้าเต็งนอมาลูเบียนเนี่ยงาคนเนี่ยท่าจาเลยลูเชนอเดียวกาคาวาวาเดียวกาคาเปงเปงประสบกวดตรงและสากาเย็นไปเจดีเดสุเจียีเรวท่าจาดีจูโยเย่พี่หาสีบางเย่พี่นี่มีเล่ต้องดอกแขนตัวดำมันยาบูรากว่ามันยาตีบูกว่าท้องลูตีเดไม่หาในนี้มองในยอกมีเปย์ว่ากันจะมีเปลือกเล่ดงมองยาฮอดีวะนาวแบกอ่ะจีเป็นจังตุกเลมฮอบูหลาฮอบปะฮอบปะแต่เป็นมิวเทกามฮอบเวดีกาไลตามยาปิญญาเตะจ้าลูบาลาเมายาปิญญาเตะสูไม่เอะโซกันีกังมาเลียโซกันหักกว่าไม่เปียวบงสูลาปิญญาเลียทำไมชงเองเล่นตาพี่เราเตะกังมาเลียสากลีเราชีดาบากว่าสากลีเวดีเทมตีเนะงัดดูเดะสากลีเดะตัวส่งป้าวลงไต่สาวแดงเนี่ยเปียวตาบากว่ากลีรีกาเตยองยงป่วยจิตุรีกาเตอองสุรอลูเบียรีกาเลเบนจอทาวอจายาดีสายงาตะทีทีเนงาตะทีทีเมนมีกลีหลบีปวากูเปลี่ยนยองดีกาวงาใส่ปังกูกลีเปลี่ยนทูยินมาวเสียกูตะเฉลันจีดีดีไซน์เนี่ยดีเมนมีอตวยนาลาบีมซูตาเบดีจูจูเตเตญีบีตาลูเบียรีซูซูเปียวๆชีจาตะไคมาวกาเมนมีเนวนยามีตีตันกูขอบจานเนดีเมื่อมีเรื่องมาติดมาเข้าเสียงช่วยดาวเลยคันนี้ไล่ดีไก่มาเกว่เมื่อมีเรื่องตาสุดตาเปลี่ยวตาเลยมั้ยจ้าเช่นใจเอาไหมฮอบูลากว่าฮอบะเมื่อมีเรื่องไปดูได้หรอจีรอไม่ไอ้ตุ๊กลูกเบียมีอาการเปลี่ยวมาเกว่ไม่ได้ตาตีเช่นรู้เลยไปดูก็ไม่ตาหรอเสียงก็ไม่ตามากว่าเมื่อมีคนเข้าเช่นเทมาเอ็มเอาเนี่ยที่หาตาเรื่องที่นี่น่าอยู่อะไรมาจ้าหน้าลาบีดีนี้ด้วยชาใส่ไม่ชีชาไม่ได้มีไม่ชีป่วยเลยแรงเลยซีซีก้าก้าพิจิตรดูรู้กันแล้วจีเป็นชาวก้าใส่จีเป็นชาวก้าไม่ได้มีเลยก็แต่การแต่การพิงอาใจยาไปลูกพี่เด็กอ่ะมันนิ่มเวทีอยู่ก้าพิบีตีแต่งอาญาเช่นพิจิตรดูรู้อะไรจีเป็นชาวมาไม่ได้มีเลยแต่และทัวร์ลาลาก็วันตาจ้าดีไม่ได้มีชีวิตสังเกตเจ้าสังเกตเช่นเป็นชีวิตลูกพี่นี่เอาไปรอไว้สุดีนี่น่าอยู่อะไรมาหรอใจไม่ใช่กระเด็นทุ่งยังกระเล็บเจาะจานลาบีตีจ้าบาบีกว่าทุ่งไม่เสียมลู่รู้บ้างมาอย่าจีเป็นสาวกันช่วยไม่ได้มีกระเล็บที่ว่ากูอยากตาง่ายสิถึงลิงอาเข้าสีบาบีย้อยเยี่ยวกันเลยชิดจ้าชาลุ่นโลอยู่ไปยังไม่เอ๋ปงสุดานเนี่ยไม่เสียจ้าบีกูจูยูเย่สังเกตเอากูสีบาเย่จีเป็นสาวกันมาเสียกูไปบ้านเลยสังเกตเทกาไปละตัวมีอยู่เท่าไรทำไมอ่ะมีอะไรไปเนี่ยเสียกากรกูบ้ากูเลี้ยงไว้เนี่ยมันพงยาเลยนี่จุดทุเรียนอะไรบ้างวะไก่เปลี่ยวเรียนยาบีบิวไม่ต้องมีเลี้ยงอยู่ไปยังไม่เอ๋บอกข้อจ้าสูงเนี่ย
ဟုတ်ပါ gain ငါခေါ်မေးဟဲ့ကောင်းပါလေနင့်ဖေခေါ်နေတယ်မြင်းချေကြုံဖို့တဲ့ဒီပြက်လုံးကတော့ရွာတိုင်းမှာထီရောက်ပါ යි မင်းသမီးဖေကိုတိုင်းမင်းသမီးပွဲကားမီရွာအရာမင်းနစီနဲ့နောက်ကနိုင်နေကြမဟုတ်လားသမီးမင်းသမီးနဲ့ဆိုင်းစရာတို့စီးသည်လဲနောက်ကမြင်းညိုကြီးစီးရင်ခက်ခွာခွာလိုက်တဲ့သူမျက်နာကြီးတင်းထားတဲ့သူပွဲခင်မှာလူပြက်တွေဒီပြက်လုံးပြက်တာကိုလည်းတဆင့်စကားအကြသာစိတ်ဆိုးတာမျိုးတော့မရှိပြန်တချို့ပွဲခွင်တွေမှာလူရှင်တော်တွေကမင်းသမီးဖေဦးကြတိုင်ကိုခက်ပြီးပြီးပြက်လုံးထုတ်တတ်ကြတာလည်းရှိကျူရိုးရေးစီပိုင်မင်းသမီးကလေးဖေကသူ့သမီးပွဲငါရှင်လှဲနောက်ကမြင်းယုံကြီးနဲ့လိုက်ဆိုကွာစေပေါ်မောင်ရဘာလို့တာတဲ့တော့ယုံလိုက်တယ်ပြောကြတာပဲငါကြတာတော့အဲ့လိုမဟုတ်ပါကွာဘာတဲ့တော့မြင်းတော့လိုက်အောင်တာတဲ့ငါသိတာတော့မင်းသမီးဖေစီတာမြင်းထီးကြီးပါရဲ့မြင်းထီးမြင်မှာမခွဲတတ်သေးလို့နေမှာပေါ့ဟာဒီလိုပြက်လုံးမျိုးကိုတော့ဦးကြောင်တိုင်ကခက်မမဲ့ပြောရင်ခွေးမသားလေးလို့ဆဲတဲ့သည်ဆိုပါ යි ဒီလိုခေါ်ချီကောက်ချီပွဲကလေးတွေရှိရင်ဂျီပုတုလည်းလိုက်လေးရှိတဲ့အဲ့ဒီတော့ကတော့မပူတုပေါ့လေမရေးပုံကအသားညိုတော့လဲမျက်နှာချေလူအင်မတန်ကောင်းသည်ညီပစင်းမြစ်ကိုဖွာနေအောင်ထောင်းပြီးတညာညာရေးစိန်ထားတော့အနီရောက်တက်လာသည်ရင်းဒီကိုကြိုးပြီးအေးခံရပြန်ပြီးမှတနခါအစင်မုံရောပြီးနှောင်းနေတော့ပန်းရောင်ပြပြမျက်နှာချေရလေးပြီမျက်နှာချေပန်းသွေးကိုခတ်ထူထူလင်းပြီးမှဟွာမှုပုတ်တော့မျက်နှာကလေးဆူရီဖက်ရီရှိလေသည်ညီမေကရွှေမွေးနိုင်ရှာပါဘူးဘန်းတောင်ရင်ဘော်ကျိုးခေါ်ကြတာကိုရွှေရင်စိန်ထားတာလူခေတွေတုံးကရှိတယ်ရွှေရောင်ရော့ပေသည်အယောင်ပတင်နိုင်ပါဘူးရှိတာဝေရဆွဲရတာပါပဲညီမေ14နှစ်သမီးရှိတော့1953ခုနှစ်လောက်ထင်ပါရဲ့ဟုတ်ကဲ့လားတော်ကြည်စမ်းဟုတ်ပါတယ်ជីပုတူရဲ့ခေကာလာပစ္စည်းကလေးတွေမြို့ပေါ်မှာပေါ်တန်သေးပေါ်ပါပြီတို့ပေသည်တော်ကောင်ကကကတင်တို့တော်မင်းသမီးပဲဟာဘယ်မှာဝွေဆဆာရှိပါမလဲတခါချုပ်တိုင်းရင်ဝစ်ကြောပဲညီမေအေးပုံကဝါသနာကြီးလွန်ပါတယ်ငငယ်ကလေးကခြေချိုးလက်ချိုးခါကော်ခါချိုးအင်းနံပြော့ပြောင်းတယ်စကားပြောတော့လေတူတူညင်သာရှိပါရဲ့တချင်းဆိုပြန်တော့အတန်ကကရရိတ်တန်ပါရဲ့ကိုမူဟံမူများကလည်းတီတယ်လည်းမဟုတ်ကြည်တယ်လည်းမဟုတ်သူမှလောက်တတ်တယ်ပွဲငါတော့အပါတို့အိမ်ကိုလာငါတာလားစစ်ပေါ့ဟေးလူပြက်ကိုစီပန်းကပညာတော်တယ်ပွဲငါပွဲဆက်ကောင်းတယ်လူချစ်လူခင်များတယ်ကိုကျူရိုးကတော့ဒီလားမဟုတ်ရှာပါဘူးတွဲခေါ်တွဲပြက်ပေါ့အဲ့ဒီကိုစီပန်းကြောင့်ပွဲများများကရတယ်မဲ့ဟေးဘုံကဆရာလို့ခေါ်တာဒါပေဒီကိုစီပန်းကကောင်းမလေးဘယ်ရွာကိုတော့ဖြင့်လိုက်ခဲ့လို့တော့မှာချင်းလို့မရဘူးအင်ကိုပွဲရှင်မှာလာဖိမ့်မှာညီပါကထဲ့တာဒီရက်တွေထဲမှာជីပုတုအင်ကိုညက်နေတိုင်းလိုလိုမပိုင်တောင်ရောက်ရပြီအမေငယ်ဘွားကိုជីပုတုကတိုးစင်ရှိနေပြောလို့မရှိတာပါတလို့ပြီးခဲ့တဲ့အတိတ်ကအဖြစ်ပြက်တွေကိုမင်းများပြောချင်းပုံနေမရသို့တော့မပိုင်တောင်ကသမီးရင်မဟုတ်လားအရွယ်ကလည်းရပြီလောကအကြောင်းဘဝအကြောင်းလည်းတည်ပြီးပြောတန်တလောက်ပြောရှာပါ၏ညီမေဆိုနေကြတချင်းကလေးရှိတယ်ညီရတယ်မဟုတ်လားအဲ့ဒါလူပြက်ကိုစီပိုင်းရေးပေးတာတချင်းတက်တော့မဟုတ်ဘူးဗောကြီးလူပြက်ကိုစီပိုင်းမှာမရရှိခဲ့ဘူးတဲ့နာမည်ကတော့ပြောမှာတင်းတင်းနဲ့မယားမင်းသမီးကဆုံးရှာသလား क्वे သွားသလားတော့မသိပါဘူးတို့ရွာတွေဘက်ကိုစီပိုင်းရောက်လာတော့လူလွတ်ဖြစ်နေပါပြီအမေဆိုနေကြတချင်းတဲကရွက်အုပ်ဒီလေးတင်းတင်းဆိုသည်စာသားပါတာမပိုင်တောင်တတိထားမိသည်အမေဒီတချင်းဆိုဘဖြစ်လာတော့ရွယ်အုပ်ဒီကလေးပုံမှာပင်လို့အမေကစာသားပြောင်းစေချင်တော့လေကိုစီပိုင်းကပြောင်းမခံရွယ်အုပ်ဒီကလေးတင်းတင်းလို့သာတခြားတော့ဆိုခဲ့ရသည်ဟုဆိုပါ၏ပြုတ်တာလင်းဆိုတာပြုတ်ချစ်သူလို့ဆိုလိုမှန်ជីပုတုရှင်ပြမမပိုင်တာသဘောပေါက်ခဲ့ရသည်တချင်းထဲမှာပါသည်မမောင်ဆန်းဆိုတာကကိုဆိုတော့ជីပုတုကမပိုင်တော့ကြောကိုထူသည်ညီနေမမောင်ဆန်းရဲ့လို့တော့ရှိပါမလားကျမလာတာရှင်မမြင်နိုင်လောက်အောင်ကြောင်တောင်ကန်းနေသလားကိုလူထုလူဆန်းရဲ့လို့ပြောတာပေါ့ကြီးမင်းသမီးလေးများပွဲကြည့်ကလာတာအောင်ခရပြီးဆိုရတဲ့တချင်းဟာကိုတိပောင်တော့ညီမင်းက1953 54 56လောက်ထိထင်ပါရဲ့3လေးနှစ်လောက်ကခဲ့တယ်မှတ်မိတာက56ခုနှစ်မှာဖြစ်ကြီးဖြစ်ခဲ့လို့မှတ်မိတာညီမင်းခင်ဗျာတော့ဆိုတော့ဟိတ်ကြီးဟန်ကြီးမင်းသမီးမဖြစ်ခဲ့ရပါဘူးနာမည်တော်နဲ့ပြင်မများကြီးမထွက်ခဲ့ပါဘူးသို့ပေသည်ညီမေကိုဆွဆွဲလန်းလန်းချစ်ရရှာသူတယောက်ပေါ်လာခဲ့တယ်ညီမေတက်ကလည်း18နှစ်လောက်ရှိပြီကို
အမေကလည်းပြန်ချစ်ခဲ့တယ်ပေါ့ချစ်စမ်းပေါ့ ဒါပေဒီငါ့အလွယ်ဘယ်သူမှမရိပ်မိဘူးအင်းနဲ့သူတိတ်ကြရှာတယ်ဘယ်သူလဲជីပူတူနားဆင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်လာမယ့်ပိုင်းဆက်များကိုလည်းစောင့်မျှော်နားဆင်ပြီးကြပါအောင်နော်